ကြည့်အတော့မို့လျှော့တဲ့ EPC EPC ဂျေဇုမြာနိုင်သူလို့ရမမီမိတာကအဖေးအသက်တာဒီ EPC ပေးတဲ့ဒုက္ခစာမပွဲလောက်ပါပြီနှစ်တိုင်းပေးတဲ့ဂရီတွေမတီတာသင်္ခါရလောကကြောင့်ဖြစ်စီအထင်အမြင်တွေမလဲမှာ